ဒီဗီဒီယိုမှာ consonant sound ch တန်ထွက်ကိုလည်းကျင့်ကြမယ်။နောက်တစ်နည်းနဲ့ဆိုရင် consonant sound ch တန်ထွက် consonant sound ch စာလုံးကများသောအားဖြင့် ch အတန်ထွက်နေပေမဲ့အခြားသော ch အတန်ထွက်လေးတွေလည်းရှိနေသေးတယ်။ဥပမာ chins, cello, nature. Now ch စလုံးဖြစ်နေပေမဲ့အတန်ထွက်ကွေတာလေးတွေလည်းဆက်ပြီးကြည့်အောင် Chicago, machine, chef, mechanic. အခု ch အတန်ထွက်မှန်မှန်ကန်ကန်နဲ့ပြပြတတ်ဘယ်လိုထွက်ရမလဲရှာကြည့်အောင် ch အတန်ထွက်လာနိုင်ဖို့ stop t နဲ့ consonant sound sh နှစ်တန်ကိုတစ်ခါတည်းပေါင်းထွက်ပေးဖို့လိုပါမယ်ရှာကိုအပေါ်မြုပ်ပြီးကွေးလေးတန်ကိုပိတ်ပေးရမယ်နောက်ချက်ချင်းပဲရှာကိုတက်တောင့်တက်တာနေထားနဲ့လေကိုမှုတ်ထုတ်ပေးရမယ်အတန်ထွက်တဲ့အခါကိုယ့်ရဲ့ vocal cords ကိုလည်းထည့်ပေးဖို့လိုပါမယ်attach adventure bench catch century chance chicken church creature feature furniture ketchup kitchen lunch match mixture nature peach touch porch switch character chemical choir digestion fortune orchestra situation stomach